Hello မင်္ဂလာပါကျွန်တော်အခုပြောမယ့်အကြောင်းကတော့ MBC Why MBC ပေါ့နော်။ဘာကြောင့် MBC ကိုသုံးသင့်လဲဆိုတဲ့အကြောင်းဖြစ်ပါတယ်။ကျွန်တော်နာမည်ကတော့ဝင်းထွန်းမြင့်လို့ခေါ်ပါတယ်။ကျွန်တော်ရေဘာမှာနာမည်ကတော့ဝင်းထွန်းပါ။ကျွန်တော်မြန်မာ West Lucene ဆိုတဲ့ setup လေးတကူကို founder လုပ်ထားပါတယ်။ဆိုတော့ကျွန်တော်ပြောချင်တဲ့အကြောင်းကတော့ MBC ကတော့ design pattern ပေါ့နော်။ architecture design pattern ပေါ့နော်။ကျွန်တော်တို့ project တွေရေးကြတယ်နော်။project တွေရေးကြတဲ့အခါမှာအဓိကအားဖြင့်ပြောရမယ်ဆိုရှင် project တွေကပတ်စံရတာဝင်ဝင်တာအဓိကအားဖြင့်ဆိုလို့ရှိရှင်ကျွန်တော်တို့ထင်တာက project တခုရေးပြီးတိုင်းရတယ်လို့ထင်ကြတာပေါ့အမှန်တော့မဟုတ်ပါဘူးဆိုတော့အဓိက project တခုရေးပြီးလို့ပြန်ရတဲ့ maintenance ပေါ့နော်အဲ့ဒါကတကယ်အဓိကကြတာပါနော် company ကြီးတွေတော်တော်များများက project တခုရေးမယ်ဥပမာအားဖြင့်ဆို BOS တို့နော်ကျွန်တော်တို့ hotel management system တို့နော် human resource management system တို့တခါရေးပြီးလို့ရှိရှင်သူတို့ကကုမ္ပဏီတွေအများကြီးကိုရောင်းပြီးတော့အဲ့ရ maintenance နဲ့ AC ရက်တည်နေပါတယ်နော် MVC ဆိုတာကအဲ့လို maintain လုပ်တာတော့ကျွန်တော်တို့ business logic ပေါ့နော် business logic ကို handle လုပ်တာတော့နော်ပြီးတော့ကျွန်တော်တို့ mobile မှာပြတာ computer မှာပြတာကျွန်တော်တို့အဲ tablet ဒီမှာပြတာပေါ့နော်အဲ့ဒါအလုံးအတွက်နော်ကျွန်တော်တို့က view တွေပြောင်းတာတော့ပါလို့အတွက်အများကြီးကိုအဆင်ပြေစေတဲ့ architecture design pattern ဖြစ်ပါတယ်။ MVC ဆိုတာကတော့ model view controller လို့ခေါ်တဲ့နော်စကားလုံးရဲ့အထူးကောက်ဖြစ်ပါတယ်။ကျွန်တော်ဆက်သွားကြည့်အောင်။ဆိုတော့ MVC ဆိုတာဘာလဲပေါ့နော်ပထမဆုံးကျွန်တော် MVC ဆိုတာဘာလဲဆိုတာသိဖို့လိုပါတယ်။ MVC ဆိုတာကတော့ model view controller ရဲ့အထူးကောက်ပါ။ဆိုတော့က तू ကဘာလဲဆိုတော့software architecture design pattern တခုပေါ့နော်ဆိုတော့ဘာပြောချင်လဲဆိုတော့သူပြောချင်တဲ့သဘောတရားကတော့ကျွန်တော်တို့ဒီ user တွေကိုပြတဲ့ view ရယ်ကျွန်တော်တို့ business logic ရယ် data access လောက်တာကိုသူကခွဲထုတ်ပလိုက်တဲ့သဘောပါနော်ဆိုတော့သူ့မှာကဘာပါလဲဆိုတော့ model view controller ဆိုကြရဲ့ကသူ့မှာ၃မိုင်းပါပါတယ် model ရယ် view ရယ် controller ဖြစ်ပါတယ်ဆိုတော့ model မှာဘာတွေပါလဲဆိုတော့ data ကို access သွားလုပ်တဲ့အပိုင်းတွေပါပါတယ်ဒါကတော့ကျွန်တော်တို့ business rule တွေကတော့ model မှာရေးလေးလည်းရှိတယ်ဒါမှမဟုတ်လေ controller ပါရေးလေးရှိအောင်เนาะအခုနောက်ပိုင်းတော့တော်တော်လေးကိုအကြောင်းလေးဖြစ်လာပါတယ်နောက်တော့ function တွေပါတယ်ပေါ့ programming တိုင်းမှာ function တွေပါပါတယ်ဆိုတော့ view ပေါ့ view ကဘာလဲဆိုလို့ရှိရှင် view ကကြတော့ data user ကို output ပြတာပေါ့เนาะ user ပဲဖြစ်ဖြစ် system admin ပဲဖြစ်ဖြစ်အာပေါ့เนาะအမျိုးလေးကို output ပြတဲ့ဥစ္စာဖြစ်ပါတယ်เนาะဥပမာအပြည့်ဆိုရင် view မှာဘယ်လိုမျိုးတွေဖြစ်နိုင်တော့ဆိုလို့ရှိရှင် sales chat တွေစီစက်ကြီးဖြစ်နိုင်တယ် graph တွေဖြစ်နိုင်တယ်ကျွန်တော်တို့နောက်ပြီးတော့ဒီအာကျွန်တော်တို့ eight ဟိုဘောเนาะကျွန်တော်တို့ဒီမိုမိုဘိုင်းကကြည့်တယ်မိုဘိုင်း view အတွက် optimize လုပ်ထားတယ်ဖြစ်နိုင်တော့အများကြီးဖြစ်နိုင်ပါတယ်အဲ့တော့ဒါကတော့ MVC ကိုအလုပ်လုပ်တဲ့ပုံစံကိုရှင်းပြတာဖြစ်ပါတယ်ဆိုတော့အဓိကအားဖြင့်ဆိုလို့ရှိရှင်တော့ဒီ controller ကနော်ဒီ controller က model ရော view ရောမှာပတ်သက်နေတာတွေ့ရပါမယ်ဒီကညာဘက်ကပုံလေးကိုကြည့်ကြည့်လို့ရှင်ပို့ပြီးတည်တာပါလေညာက model ကိုလည်းတွားထားတယ် view ကိုလည်းတွားထားတာတွေ့ရပါလိမ့်မယ်ဒါကတော့နောက်တစ်ခုပါဒါကတော့ပို့ပြီးတော့မှန်တယ်လို့ထင်ပါတယ်ဒါကတော့ကျွန်တော်တို့အခုနောက်ပိုင်းပို့သုံးတဲ့သဘောပေါ့နော်ဆိုတော့အခုနောက်ပိုင်းကျတော့ view ဒီ model ကိုတိုက်ရိုက်တန်ပြီးချိတ်ဆက်ပြီးမလုပ်ပါ controller ကတစ်ဆင့်တွားပါတယ် controller ကဘာနဲ့တူလဲဆိုတော့ပွဲစားနဲ့တူပါတယ်နော်ပွဲစားနဲ့တူတယ်ဒါမှမဟုတ်လေပစ္စည်းကိုဖြတ်ဝေရောင်းချသူနဲ့တူပါတယ် view ကတော့စားသုံးသူနဲ့တူတယ် model ကျတော့ control လုပ်နေသူနဲ့တူပါတယ်ဥပမာဆိုရင်ကျွန်တော်တို့ sun 8ပေါ့နော် sun 8ကိုကျွန်တော်တို့ဝယ်တယ်ကျွန်တော်တို့လာတင်စားဖို့ sun တို့ c တို့ဝယ်လို့ဆိုရှင်ကျွန်တော်တို့ဘယ်သူမှစပားထုတ်တဲ့လူရှိရမွဲပါเนาะဆိုတော့เนาะ view ပေါ့ကျွန်တော်တို့က model နဲ့တူတယ်စပားထုတ်လို့တဲ့ရှိရဘယ်တော့မှမွဲပါကျွန်တော်ကဘယ်ကဝယ်လဲเนาะ controller ကိုเนาะ sun sign နဲ့တူတဲ့ controller ပေါ့เนาะ controller နဲ့တူတဲ့ sun sign ပေါ့အဲ့ရပဲကျွန်တော်တို့တုံးတာညားပါအဲ့ဒါပူပြီးကောင်းပါတယ်ကျွန်တော်အနေနဲ့เนาะစပားစိုက်တဲ့လူတွေကျွန်တော်သိကြမှာမဟုတ်ဘူးကျွန်တော်ဈာမှာတဲပို့တဲ့ကိစ္စတွေကျွန်တော်သိကြမှာမဟုတ်ဘူးကျွန်တော်စားသုံးခြင်းဘာဖြစ်လဲဆန်ဆိုင်ကတားဝယ်လိုက်မှာဒုံနီးတူတာလည်း view ကိုလည်းเนาะဘလို့ဖော်ပြခြင်းလဲဆိုသိခြင်းလို့ရှိရှင် model အထိစဉ်းစားရမှာမဟုတ်ဘူးအဲ့တော့ controller ကနေပြီးတော့တန်ပြီးယူလိုက်ရုံပါအဲ့ဒါတော်တော်လေးကိုအသုံးတဲ့ပါဘာလို့ဆိုတော့ကျွန်တော်တို့ကဒီ data represent ပေါ့နော် view ကတော့တော်တယ်ပဲ data access ပေါ့ data access လုပ်တဲ့ကမှာကျွန်တော်ကနီးလမ်းမျိုးစုံနဲ့ access လုပ်နိုင်တာဖြစ်နိုင်ပါတယ်ဥပမာဖြစ်ဆိုရင် database တွေမတူညီတဲ့ database တွေ access လုပ်တာဖြစ်နိုင်တယ်ဥပမာဆိုရင် database တွေဆွဲထုတ်တာဖြစ်နိုင်တယ် array တွေကဖတ်တာဖြစ်နိုင်တယ်ဒါမှမဟုတ် external output တခုကဖတ်တာဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ကကြော်ရေးထားမယ်ဆိုလို့ရှိရင်ကျွန်တော်က
အဆင်မပြေပါဘူးတကယ်တော့လေကုတ်တွေပြင်ရတာပြင်မပြေပါဘူး model ကနေပြီးတော့ပြင်လိုက်တာနဲ့တပြိုင်တည်း data access ကိုရပါတယ် business logic ကိုပြင်ရင်လို့ရှိရင် controller မှာပြင်လိုက်ရပါတယ် user ကိုပြတဲ့ interaction ကိုပြချင်လို့ရှိရင် view မှာပြင်လိုက်ရပါတယ်အဲ့ဒါကိုကျွန်တော်တို့ programming အသုံးလုံးနဲ့ဆိုရင်တော့ loose coupling လို့ခေါ်ပါတယ်ကျွန်တော်တို့ကဒီတခုထဲမှာရှုပ်ထွေးစွာမရေးနဲ့ခွဲခြားပြီးစိတ်ပြပြီးတော့သူ့တာဝန်နဲ့သူရေးလိုက်တဲ့အတွက်တော်တော်လေးကိုအဆင်ပြေသွားပါတယ်အဲ့တော့ကျွန်တော်တို့ MVC ကိုမလေ့လာခင်မှာ MVC ဖြစ်ပေါ်လာတဲ့တပိုင်းအကြောင်းကိုသိဖို့တော့ဒုပါလိမ့်မယ်ဆိုတော့က तू ကတော့ဘယ်လိုပြောလဲဆိုတော့ဟို MVC ကတော့သူ့ရဲ့ဘောနော်ဟို responsibility software တွေနဲ့ပတ်သက်ပြီးတော့ဘယ်လို responsibility နဲ့ပတ်သက်ပြီးတော့နော်ဟိုတက်ဆိုင်တဲ့ဥစ္စာတွေကဘယ်လိုပတ်သက်ပြီးတော့စောက်ဖို့ဘောနော်ပထမဆုံးလုပ်တဲ့ပုံစံဖြစ်ပါတယ်ဆိုတော့ဟိုဒီအခုတွေ့တဲ့လူပေါ့နော်ကျွန်တော်နာမည်ကတော့ခေါ်ရခက်ပါတယ်နော်သူက introduce MBC ပေါ့ MBC ကို1980ဝင်းကျင်လောက်မှာသူက introduce လုပ်ခဲ့ပါတယ်1980မှာမှ Jim Elfop နဲ့တခြားလူတွေက MBC ကိုပထမဆုံး version တစ်ခုအနေနဲ့ပေါ့နော် implement လုပ်ခဲ့ပါတယ်ဆိုတော့MVC ကိုစတင်ပြီးတော့ကြကြပြပြလက်ခံလာပြီးတော့သုံးပြုလာတော့1988နောက်ပိုင်းမှာဖြစ်ပါတယ်ဆိုတော့က MVC မှာကကျွန်တော်တို့ controller ပေါ့တော့ MVC ရဲ့ကျွန်တော်ပြောတယ်ပွဲစားပေါ့ပွဲစားဒါမှမဟုတ်ရောင်းချသူပေါ့ရောင်းချတော့ controller ကတော့ तू ကဘာဖြစ်လဲဆိုတော့ तू ကဘယ်လိုပြောမလဲဆိုလို့ရှိရင် तू က model နဲ့ view နဲ့ကြားမှာပေါ့ကိုထုတ်လုပ်သူနဲ့စားသုံးသူကြားမှာ bridge လုပ်ပေးတဲ့သဘောပါပဲဆိုတော့MVC ကဖြစ်လာတာလည်းကြာပြီဆိုတော့လေ concept တွေအများကြီးကပေါ်ပေါက်လာပါတယ်เนาะအဲ့တော့အဲ့ဒီမှာဘာတွေပါလဲ HMVC ပါတယ် MBA ပါတယ် MVP ပါတယ် MVPN ပေါ့เนาะအဲ့ဒါကြီးအများကြီးဖွင့်လာပါတယ်เนาะနောက်ပိုင်းကြာလို့ရှိရင်ကျွန်တော်အဲ့ဒါအချိန်ရလို့ရှိရင်တော့ထပ်ပြီးတော့ရှင်းပြပါအောင်ဆိုတော့ဒါကတော့ father of MVC ပေါ့เนาะ MVC ရဲ့ဖခင်လို့ဆိုရမလားမသိပါဘူးเนาะသူကတော့ဒီ Norwegian ပေါ့เนาะ Norwegian Norway လူမျိုးပါသူကတော့ University of Oslo မှာပါသူအလုပ်လုပ်နေပါတယ်အခုတည်းဒီတက်ရှိတင်ကြားရှိပါသေးတယ်ဆိုတော့ကသူကတော့အဲ့ MVC ပေါ့နော် MVC ပတ်စံတော့ graphical user GUI ပေါ့1989မှာနော် 0 ဆိုရဲ့ center မှာသူအလုပ်လုပ်နေတဲ့ MVC design pattern ကိုသူလုပ်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဘယ်လိုပြောမလဲဆိုတော့0 ပေါ့ 0 ဆိုတာကျွန်တော်တို့အရင်နာမည်ကြီးပါကျွန်တော်သုံးနေတဲ့ mouse ပါအခုသုံးနေတဲ့ computer mouse က0ထင်တာပါ0တွေ့လို့မျိုးအများကြီးပါဥပမာ printer တို့ပါတော့ပေါ့နော်အရင်ကနာမည်ကြီးပါ research အရင်ကောင်းတယ်ပေါ့0ကဆိုတော့ကျွန်တော်တို့ဒီဟာ MVC ကိုအသုံးပြုတာရဲ့ framework တွေကြည့်ကြည့်အောင်ဆိုတော့ကျွန်တော်ကဒီ Django ပေါ့ Django လို့ခေါ်တယ် Python အခြေပြုပြီးဆိုရှိပါတယ်နော် Ruby Rails ပေါ့ Ruby on Rails ရှိပါတယ်ဆိုတော့ PHP ပေါ့အခြေခံထားတဲ့ Xamarin ပေါ့လေ Xamarin လည်းတော်တော်လေးကိုကြာနေပြီဆိုတော့လေသူကသုံးတဲ့လူလည်းများတယ်နာမည်လည်းကြီးပါတယ်နောက်သူကကျွန်တော်လက်တွေ့ပြမယ် Code Igniter ပါ Code Igniter ကတော့တော်တော်လေးကိုလေ့လာစတင်လေ့လာတဲ့လူတွေအတွက်အဆင်ပြေတယ်ပေါ့နော်အဲ့တော်တော်လေးရဲ့နာမည်ကြီးပါတယ် Code Igniter လေအသုံးအများဆုံး framework လို့တော့ပြောလို့ရပါတယ်နော်နောက်တော့က KPHP ပေါ့နော် KPHP ကလည်းကောင်းပါတယ်သူကလည်းသူတော့နောက်သူက Yi ပေါ့ Yi ကတော့သူကတရုတ်က developer နော် lead လုပ်ပြီးတော့တော့လောက်ထားတော့ရုရှားမှာနံပါတ်1လို့ပြောပါတယ်။နောက်ပြီးတော့ level ပဲ level ကတော့အခုတအားအောင် hot နေနေဥစားပါ။ဟုတ်လား hot နေဥစားပါ။နောက်ကနာမည်ကြီး few ရဲ့ PHP ရှိပါတယ်။နောက်ကကျွန်တော်တို့ Microsoft တုတ်တဲ့ ASP.NET ကလည်း MVC ထုတ်နေပါတယ်နော်။အခု2023ထိတော့ MVC 4 ထိထွက်ပြီးပါတယ်။နော် level ပဲကျွန်တော်နောက်ခေါက်ဖြစ်သွား။နောက်တော့ကျွန်တော်တို့ Symfony ရှိပါတယ် Symfony လည်းကောင်းပါ။နောက်တော့ကို Hana ပေါ့။ကို Hana တော့တိတ်ကြဘူးမှမထင်ဘူးနော်။အဲ့တော့ဒါကတော့ MVC ကို implementခြေခံပြီး implement လုပ်ထားတဲ့ framework တွေဖြစ်ပါတယ်ဆိုတော့အဲ့တော့မေးစရာရှိတယ်ပေါ့တော်တော်ဘာဖြစ်လို့ PHP ကအများစုဖြစ်နေတာလဲပေါ့ဆိုတော့အမှန်တော့အများကြီးတုံးပါတယ်ကျွန်တော်တချို့ဟာကြီးထားခဲ့လို့ပေါ့မှဆိုရင် Java မှာတိတ်နာမည်ကြီး Spring ပေါ့နော် Spring တို့ကတော့လည်းဒါ MVC ပါပဲနော်ဒါတော့ PHP က open source ဖြစ်တဲ့အတွက် framework တွေအများကြီးထွက်လို့ပါဆိုတော့သူ့အနေနဲ့သူတော့ကောင်းကြပါတယ်တော်တော်များများလည်း MVC ကိုတော်တော်ကြီးလက်ခံပြီးတုံးနေကြတယ်ပေါ့နော်ဆိုတော့ဘာဖြစ်လို့လဲဆိုတော့ဆိုတော့ MVC ကိုဘာကြောင့်သုံးတင်လဲပေါ့နော်ဆိုတော့ဘာကြောင့်သုံးတင်လဲဆိုတော့ကျွန်တော်တို့က application တွေကြီးလာလေလေလူတွေအများကြီးနဲ့ develop လုပ်လာလေလေရှုပ်ထွေးလာတဲ့ပြဿနာတွေရှင်းဖို့ပါဆိုတော့ဥပမာအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့ကလုပ်ဆရာအလုပ်3ခုလောက်ရှိတယ်ပေါ့နော်ဒီကိုလဲ handle လုပ်နိုင်ဆိုအဲ့3ခုကပြဿနာမရှိဘူးကျွန်တော်တို့ဘာမှချပြီးရေးရလည်းမလုပ်ချရေးတော့ပုံတော့ပင်မမှာတည်ဒါပေမဲ့ကတကယ်တမ်းကျတော့ဟိုများလာတော့ဘဝအဲ့လောက်
simple မဖြစ်ပါဥပမာဖြင့်ကျွန်တော် coding ရေးတဲ့လူက customer နဲ့လည်းပြောရတယ် client နဲ့လည်းပြောရတယ်တခါတည်းကြတော့လည်း error solve ဖြစ်ရတယ် unit testing လည်းလုပ်ရတယ်အများကြီးပေါ့နော်ဒါမှမဟုတ်လည်းကိုကလည်း project manager တယောက်နေနေဆိုရင်ကိုလူကိုခိုင်းရမယ်ဆိုလို့ရှိရှင်ဒါကတော်တော်လေးကိုအဆင်မပြေဖြစ်လာပါဆိုတော့ဘာဖြစ်လို့လဲဆိုတော့ဥပမာဖြင့်နောက်တစ်ခုကကြတော့ကျွန်တော်လူတွေအများကြီးနဲ့လုပ်တော့မယ် prioritize လုပ်ရမယ်ဆိုတော့ team ဆိုတာတကယ်တမ်းကြတော့ဟို software တစ်ခုပေါ့နော် software product တစ်ခုထောက်ဖို့ဆိုတာ team တစ်ခုရဲ့မှာကျွန်တော်တို့ coding ရေးတဲ့လူတွေဒီပဲပါလို့မရပါဘူးဥပမာဆို database ကျွမ်းကျင်တဲ့လူတွေပါပါ database ပေါ့နော် database သမားတွေပါပါနောက်တစ်ခုက view ပေါ့ view တွေပါလို့ရမှာဆိုရင် designer တွေ web designer တွေတော့လို့ရ web designer ကျွန်တော်တို့ programmer တွေများသောအားဖြင့်မဟုတ်ကြပါမဟုတ်ကြတော့ကျွန်တော်တို့ coding တွေကိုတိတ်နားမလဲပါဥပမာ database ကလည်း database နဲ့ကျွမ်းကျင်တဲ့လူရှိတယ်ဆိုတော့ coding ကိုလည်းသူကတိတ်တယ်မဆိုင်ပါအဲ့တော့ကျွန်တော်တို့ကလူတွေအများကြီးနဲ့လောက်ရမယ်ကိစ္စဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမျိုးဟိုဟို test ခွဲယုံနဲ့မရပါဘူးเนาะပိုင်းပြီးပေးမှရမှာပဲဒီဟိုဘုံနဲ့ပြောလို့ရှိရင်ဘလူကဘယ်ပိုင်းလို့ဘလူကဘယ်ပိုင်းလို့ဘီပိုင်းဘယ်ပိုင်းလို့ဆိုတာမျိုးလောက်ဖို့လိုပါတယ်ဆိုတော့ MVC ဆိုတာကဘာဖြစ်လို့ဆိုတော့တကယ်တမ်းကျတော့အဲ့လိုမျိုးဟာတွေကို loose coupling ဖြစ်အောင်လုပ်ပေးလိုက်တော့ကျွန်တော် coding example ပြရပါမယ်အဲ့မှာတော့ပို့ပြီးရှင်းတော့မယ်ထင်ပါတယ်ဆိုတော့ MVC မှာတော့သူကတော့ဘလို့ဖြစ်လို့ဆိုတော့ latch key last game อ่ะจีมาลงอ่ะมั้ย team based development มาลงอ่ะมั้ยหอบป่ะมันตลอดเนี้ยๆอฉีนี่ตลอดเนี้ยๆมา MVC อ่ะตลอดเลี้ยวทับปั๊บผิดไปป่ะสรอกอ่ะอุบาอภิสุย project example project case ทุกคู่ပြောပြရမယ်ဆိုလို့ရှိရှင်ကျွန်တော်တို့อ่ะပါဖြစ်တယ်ဆိုရင်ကျွန်တော်တို့ကိုလူတယောက်ကပန်းဆိုင်นี่ป่ะเนาะตัวတော့ပန်းဆိုင်นี่ป่ะကျွန်တော်တို့တိုင်ပြလဲအပြောင်းလဲဖြစ်နေဆိုတော့လူတိုင်းသိပြီပန်းဆိုင်လေးကိုသူอ่ะ project လေးကို add တယ်ပေါ့เนาะဆိုတော့သူอ่ะ web application นี่ပဲတိတိလေးပဲနော်တော် web application တိတိလေးဆိုကျွန်တော်ကလည်းဟို database server ကြီးပိုင်းမတုံ SQL lite ပေါ့နော် portable database လေးနဲ့ရေးလိုက်တယ်တော့ခက်တာဒါမဲ့တတ်တယ်လို့ပြောရမလားကောင်းတယ်လို့ပဲပြောရမှာမသိဘူးအဲ့ဟာကျွန်တော်နိုင်ငံမှာမရှိတဲ့အတွက်အယောင်အောင်မြင်သွားတယ်အဲ့ project ကအယောင်အောင်မြင်သွားတယ်ဥပမာဒီ Valentine Day မှာအယောင်ရောင်းလိုက်ရတယ်အယောင်ကိုရောင်းလိုက်တဲ့အတွက်ကျွန်တော်တို့ client အယောင်ကိုကျေနပ်သွားတယ်အယောင်သဘောကျတယ်ဒါတွေကျွန်တော်တို့သူလှုပ်ချင်လာပြီလှုပ်ချင်လာပြီဖြစ်သွားတယ်so ไอ้ตัวขมยတို့ offer လုပ်နေငါ့ကိုဒါလေးကိုထပ်ပြီးတော့ပြင်ပေးပါဆိုတော့ခိုင်းပါပဲခိုင်းမှကျွန်တော်ဆရာတို့ဆရာမတို့ကလည်းလုံပါပဲဘာလို့ဆိုတော့ဒါဝင်ဝင်ရတယ်နီးလမ်းပြီးတော့ maintenance ပေါ့เนาะ upgrade လုပ်ရတယ်ဆိုတော့လုံပါပဲအဲ့တော့ तू ပြောချင်တာကဘာဖြစ်လဲဆိုတော့ तू ကအခုချိန်မှာတော့ actual like ကိုမတုံးချင်တော့ဒါပေမဲ့ database ကိုတတ်တတ်ထိုင်းနေတာပြီနော်နောက်အပြင်ဘာလို့ရမလဲဆိုတော့ तू ကဘာလို့ချင်လဲဆိုတော့ iPhone တို့ Android တို့เนาะအခုဆိုရင်လူတိုင်းကကွန်ပျူတာမကိုင်းနိုင်တော့မှဖုန်းကိုင်းဖို့စူးစမ်းနေတယ်စင်ကင်နေကြပြီဆိုအဆင်ရောက်ပါတယ်အဲ့တော့တို့ကဘာလုပ်မလဲဆိုတော့ဒီ web application ကိုကွန်ပျူတာနဲ့ကြည့်တာလည်းမဟုတ်တော့ဘူးဖုန်း mobile ဖုန်းမှာရဖို့လုံလာပြီဆိုတော့ပြောပြရတယ် Okay ဒါကတော့ idea ကတော့ခင်ဗျားတို့မရမကရအောင်ဖြည့်ရှင်းလိုက်လို့ရှင်ပြီးတော့ပြီးနိုင်သေးတယ်ဒါပေမဲ့လုပ်ငန်း client ကတဖြည်းဖြည်းနဲ့ကြီးကြီးလာပြီ client ကအဆင်ပြေတယ်အလုပ်ကသူစီးပွားရေးတက်လာတယ်တပြိုင်တည်း changes တွေအများကြီးလုပ်ခိုင်းမှာ changes တွေအများကြီးဆိုအများကြီးဖြစ်နေတယ်ဥပမာဆိုသူရဲ့ payroll နော်တော့ဝန်ထမ်းတွေရဲ့เนาะ attendance တွေတို့เนาะ human resource management တွေလာကပေးတာတွေเนาะအဲ့ဒါကြီးပါပါလာပြီဥပမာ CRM customer relationship management system တွေနောက်ပြီးတော့ to do list တွေပါလာလို့ရှိရှင်တော့တော်တော်လေးကိုဒုက္ခရောက်လာပြီဘာလို့ဆိုတော့ရေးကလေးကကျွန်တော်တို့ကဘာမှ architecture design pattern မှာမရှိဘူးဒီတိုင်း page တွေမှာစုပြုံပြီးရေးထားတဲ့အတွက်အဲ့လိုများလာတဲ့ကမှာဒုက္ခရောက်တာပါဆိုတော့ဆိုတော့နောက်တစ်ခုကဘာလဲဆိုတော့သူတို့လုပ်တဲ့အချိန်ကျတော့ changes တွေတအားများလာဥပမာအပြင်ဆိုရင်ကျွန်တော်တို့ HR human resource management module customer relationship management module တွေအများကြီးထည့်လိုက်ခါမှာနောက်က architecture ပါပြောင်းမဲ့အချိန်တွေမျိုးဖြစ်နေတယ်နော် Okay ဟုတ်ပါတယ်ဒီလိုမျိုးသာခင်ဗျားတို့စသကလေးဦးကကျွန်တော်တို့ဒီတိတ်တိတ်လေးအတွက်ရည်ရထားတဲ့အတွက်ဒီဟာတော်တော်လေးကိုတိုင်ပတ်မှာဖြစ်ပါတယ်ဒါ့ပေမဲ့လည်းကျွန်တော်တို့ MVC ကိုတကယ်တမ်းကြိုးစောကြီးရဲ့โจต้องแก้เลยชูရှင်เนาะเราพวกอ่ะดีแท้อ้ายอยู่อศีบีตัวไหนเสียใช่ป่ะปูแล้วเปลาะเสียก่อนเนาะปะสันยาเราเปลาะอ่ะป่ะสรุปอ่ะบ้าจังเลยสรุปจี้อ่ะเนาะสรุป 90% เนาะ 90% เราชื่อเว็บแอปพลิเคชันเนี่ยโมบายแอปพลิเคชันเนี่ยตูๆเว้ยขึ้นเนาะสรุปกระตัดပြောให้เราเราเว็บกับ PHP เนี่ยยีเลยโมบายกับ Java เนี่ยยีเลยรู้တော့ပြောรู้တော့ยาเนาะแต่แม้ PHP มาแล้วโมบายด้วย browser fancy ဖြစ်အောင်ရေးလို့ရပါတယ်အဲ့တော့ကျွန်တော်တို့ကရေးလို့ရှိရင်တော့ Java နဲ့ရေးမှာလေ PHP နဲ့ရေးပြီးတော့ mobile အတွက် fancy ဖြစ်အောင်လုပ်လိုက်ပါဦးနော်
ဆိုတော့နောက်တစ်ခုကကြာတော့ကျွန်တော်တို့ကဒီ share object တွေဖြစ်ဖြစ် actual data လိုက်စားမှာကျွန်တော်တို့ database ကို local database ဒါမှမဟုတ်လေဟို database server ကိုတုံးလိုက်တာပဲဒါပေမဲ့ actual မှာတော့ command တွေအားလုံးကအတူတူပဲဆိုတော့ဘာမှပြောင်းလဲမရှိဘူးဆိုတော့ 90% of the code ကအတူတူပဲဆိုတော့ so mvc ကိုမဟုတ်ဘူး mvc ကိုမရေးပဲနဲ့တစ်ခါတုံးလို့ရ repeat လုပ်လို့ရ mvc က model ကိုပြောင်းလိုက်ရမှာကျွန်တော်တို့ဒီဟိုအားလုံးဟိုကျွန်တော်တို့ဒီ send အိတ်ကိုဆန်အစ်စ်ဆောက်ဖို့အတွက်ဘာမှ user တွေပါပြောင်းပြရမလို့ပေါ့နော်ဟို site ထုတ်လုပ်သူကတာပြောင်းလိုက်ပါအဲ့ဒီတိုင်းအဲ့လိုရှင်းပြပါဆိုတော့နောက်တစ်ခုကတော့အဲ့ဒါ UI ကိုလည်း apply ဖြစ်ပါတယ်ကျွန်တော်ပြောချင်တဲ့ UI apply ဖြစ်ပဲเนาะကျွန်တော်တို့ကဟို window မှာ window ပေါ့နော် window ပေါ်မှာကျွန်တော် desktop ပေါ်မှာ desktop မှာ screen ကြီးကြီးနဲ့ကြည့်တယ် screen တိတိနဲ့ကြည့်ဥပမာအဖြစ် Facebook ပေါ့ကျွန်တော်တို့ desktop မှာကြည့်လဲ DJ တာပဲမြင်ရမှာပဲနောက်တစ်ခုက mobile မှာကြည့်လဲ DJ တာပဲမြင်ရမှာပဲကွာလာတာပါဖြစ်တော့ screen အကြီးလေးပေါ်မူတည်တော့ပြတယ် UI မယ်ကွာလာတာပါเนาะဆိုတော့ so advantages of the MVC ပေါ့နော် MVC ကိုတုံးတဲ့အကျိုးကျေးဇူးတွေရှိရမယ်ဆိုတော့အဓိကဆိုရင် structure ပို့ကြပါရတယ်เนาะဆိုတော့ထုတ်တဲ့သူကထုတ်တဲ့ဘိုင်းကတက်တက်เนาะဖြန့်ပြီးတဲ့ဘိုင်းကတက်တက်တုံးတဲ့လူကတက်တက်ဖြစ်သွားတယ်model ရတက်တက်ဒီတက်တက်ပို့ပြီး structure ကြပါတယ်ပြီးတော့ loose coupling ဖြစ်တော့ဂျာမန်ချိတ်ဆက်မှုတွေနည်းသွားတယ်အရန် dependency တွေ short လိုက်တယ်အဲ့တော့ဘာဖြစ်လဲဆိုပို့ပြီးတော့ flexible ဖြစ်သွားတယ်တစ်ခုပြင်ရင်လို့ရှိရင်သုံးခုလုံးပြင်နေရမှာဒါမှမဟုတ် whole ပြင်နေရမှာသူလိုချင်တဲ့အပိုင်းဝယ်ပြင်လိုက်မှာအဲ့တော့ဘာဖြစ်လဲဆိုတော့ flexible ဖြစ်သွားပါတယ်ဆိုတော့ flexible ဖြစ်သွားဘာဖြစ်လဲဆိုရင် code တွေကိုဘာဖြစ်လဲဆို maintain လို့ကပို့ပြီးကောင်းသွားပါတယ်နောက်တစ်ခုကကြာတော့ဘာဖြစ်လဲဆိုရင် loose coupling ဖြစ်တယ်တော့ဖြစ်ရင် future implementation တွေပိုပြီးကောင်းပါတယ်ပြီးတော့သူကနေအပိုင်းမှခွဲလိုက်ရတဲ့သူ့အပိုင်းမှသူကလည်းသူလုပ်တဲ့အတွက်ဘာဖြစ်လဲဆိုရင် reduce complexity ပေါ့နော်ရှုပ်သွေးနေတာမျိုးဖြစ်တော့နော် designer ကလုပ်ချင်လို့ရှိရင်သူ့ကို view လေးပေးလိုက်မယ် view ပေးပြီးတော့မင်း output ထုတ်တဲ့ဟာလုပ်စမ်းကွာအဲ့လိုပြောလိုက်ရပါတယ် so disadvantage သူ့မှာလည်း MVC မှာလည်း disadvantage တော့ရှိပါတယ်ဆိုတော့so mvc ကိုလေ့လာဖို့အတွက်ဆိုရင်ကျွန်တော်တို့ကဘာဖြစ်ဆို mvc ကိုအသုံးပြုတဲ့ framework သုံးဖို့ programming တခုပေါ့နော် programming support ပေးတဲ့တခုကိုသုံးဖို့သုံးရမှာအဲ့တော့အဲ့ဒါအတွက်ထပ်ပြီးတော့တင်ကြရပါမယ်နော်ကျွန်တော်ဥပမာဆိုရင် php တက်ပြီးလို့ရှိရင်ကောက်ရေးလိုက်လို့ရဒါပေမဲ့ mvc သုံးနေလို့ရှိရင် mvc ကို support လုပ်တဲ့ဥပမာ xamarin ပဲဖြစ်ဖြစ် vue ပဲဖြစ်ဖြစ်ကျွန်တော်တို့ laravel ပဲဖြစ်ဖြစ်နော် code ignite ပဲတခုကိုလေ့လာပါမယ်နောက်တစ်ခုကကျတော့အရန်သေးတယ်ပေါ့နော်ဘာမှမဟုတ်ဒီ display ဟိုတခုနှစ်ခုလောက်ပဲပြရမှာအပြောင်းလဲမများဘူးအပေါ်ပေါ်ပါရေးတဲ့ဟာမျိုးကြီးကတော့ဘာလို့လဲဆိုတော့ suitable မဖြစ်ပါနောက်တစ်ခုကကျွန်တော်တို့ခွဲရေးတယ်ကျွန်တော်ပြောသလိုပဲဟို coding ရေး database ရေးတဲ့လူကရေးတယ် coding ရေးတဲ့လူကရေးတယ် design ဆွဲတဲ့လူကတက်တက်လလုံးလုံးတဲ့အခါမှာဘာဖြစ်လဲဆိုတော့ဂျားထဲမှာ match လုပ်တဲ့အခါမှာပြဿနာဖြစ်နိုင်ပါတယ်တွဲလုပ်တဲ့အခါမှာလीနော်ဟို coder ရေးတဲ့ဥစ္စာနဲ့ view ဟို designer ဆွဲတာနဲ့ပျောက်ကြမှာသူကြမှာသူပါဖြစ်ပါနော်ကျွန်တော်ဒီ presentation မှာတော့ code editor ကိုကျွန်တော်ဥစားပေးပြပါမယ် code editor ဘာလို့ဆိုရင် open source rapid deployment tool ဖြစ်ပါတယ်ဆိုတာသူကတော့အဓိကအဖြစ် website တွေ web application တွေကို php နဲ့တိစောက်ဖို့ရပါတယ် php code editor က php ကိုအခြေခံထားပါတယ်ဆိုတော့ကသူကတော့သူ့ရဲ့ goal ကတော့ဒီ project တွေကိုမြန်မြန်ဆန်းဆန်း develop လုပ်ဖို့ဖြစ်ပါတယ်နော်ပြီးတော့ code editor library တွေအများကြီးရှိရပါတော့ဟိုဥပမာပြင်ကျွန်တော်ပြောစရာရှိတယ်ဘာလို့ laravel တို့ဘာလို့နော်ဆန်တို့ကိတ်တို့ရှိရတာ ਨੇ ကုတ်အင်းနေတာရွေးလဲလို့ပြောဆိုတော့ကျွန်တော်ကုတ်အင်းနေတာရွေးတဲ့အကြောင်းကတော့နှစ်ချက်ရှိပါတယ်ပထမချက်ကတော့ तू က2006မှာစတဲ့အတွက်အခု2013ဆိုတော့ too not ပေါ့နော် too new ပေါ့အစ်စ်တော့မဟုတ်ဘူးပေါ့ကျွန်တော်တို့ဘာဖြစ်ဆိုခုနှစ်နှစ်ရှိပြီပေါ့ not too new ဆိုတော့ library တွေ library တော့တော်တော်ဆုံးဆုံးရှိဥပမာ library တစ်ခုကို6လတကာထွက်ရင်တော့မှဒါခုနှစ်နှစ်တွင်မှာအများကြီးထွက်သွားပြီနောက်တစ်ခုကအဲ2 old မဖြစ်ဘူး2006ဆိုပါဆို update ဖြစ်တယ်နောက်တစ်ခုကကြတော့ 2 new မဖြစ်ဘူးကနှစ်ခုလုံးမဖြစ်ဘူးအဲအကြောင်း तू ကတော့ဟိုဟာဖြစ်ပါတယ်ပြီးတော့ loosely based ပေါ့နော် loosely based လည်းဖြစ်တယ် sentence တွေရတယ်လေ့လာလွယ်ပေါ့နော် online မှာနေဒူတိုင်းအားလုံးက code နေတာဒီသင်ကြားလို့စတင်သင်ကြားလို့အကောင်းဆုံး framework လို့ပြောထားတဲ့ framework ဖြစ်ပါတယ်ဆိုတော့က code နေတာဘာကြောင့်နာမည်ကြီးလဲဆိုတော့ तू ကသူ့ရဲ့ speed ကြောင့်ပါနော်မြန်မြန်ဆန်ဆန်ရေးလို့ရမြန်မြန်ဆန်ဆန် deploy လို့ရလို့ဖြစ်ပါတယ်နော် PHP ရဲ့ creator ဖြစ်တဲ့ Rasmus ကိုတိုင်ဟိုက PHP ကို code generator ကိုကြိုက်ပါတယ်လို့ပြောထားတဲ့အတွက် code generator ရဲ့ဒီဟိုဟာတော့ထင်သေးလို့မရဘူးပြောရပါမယ်နော်သ
ကျွန်တော်တို့ကဒီ practical code exam မှာလည်းကျွန်တော်ပြခြင်းပါတယ်เนาะဒါကတော့မြောက် clear တော့ကျွန်တော်ပေါ့ okay ကျွန်တော်တို့ကဒါကိုခဏလေး drop လိုက်ပါမယ်เนาะ okay အဲ့တော့ကျွန်တော်တို့ကဒီမှာ supply test ပေါ့เนาะကျွန်တော်ရဲ့ supply test လေးမှာเนาะ sorry ကျွန်တော်ကဒီမှာကျွန်တော် code in เนี่ยကျွန်တော် download ဆဲပြီးတော့ကျွန်တော် MVC တို့နာမည်ပေးထားပါပြဿနာမရှိပါဘူး code in เนี่ย download ချက်လို့ရှိရင် internet မှာ ELS lab ဘူးမှာဝင်လိုက်ရပါမယ် okay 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 now so go ig and id are download ကျွန်တော်မလိုတာတွေပိတ်လိုက်ပါเนาะကျွန်တော်ရင်းတော့အဟောင်းလေးဖွင့်တာအဲ့တော့အဲ့မှာကြီးလိုက်ရုံပါပဲဟုတ်ကဲ့အဲ့ကြီးလိုက်လို့ရှိုးရှင်ရပါတယ် sorry oops နော်ဆိုတော့နောက်ကအဲ့ဒါမလုပ်ခင်မှာကျွန်တော်ဒီမှာ database ကိုကျွန်တော်တခုစောက်လိုက်ပါနော် database ကိုကျွန်တော်တခုစောက်ထားပါတယ်နော် demo devcon ဆိုတဲ့ဟာလေးနဲ့ကျွန်တော်စောက်ပြလိုက်တာပါဆိုတော့ဒီမှာ download ဆွဲလို့ရပါတယ်နော် download ဆွဲပြီးတော့ကျွန်တော်ဘာမှမလုပ်ပါဈေးလေးဖြည့်ထားတာပါဒါလေးဈေးဖြည့်ပြီးတော့နာမည်လေးပြောင်းပေးတာပါအဲ့တော့အဲ့ဒါကိုကျွန်တော် supply test နဲ့လုပ်မယ်ဆိုဒါလေးကိုလုပ်ပြီးတော့ supply test မှာရေးလိုက်ပါကျွန်တော်မလိုတာတွေပိတ်လိုက်ပါအဲ့တော့ကျွန်တော်တို့ဒီမှာကြည့်လို့ရှင် devcon ကိုကြည့်လိုက်လို့ရှိရှင်ဒီ database တွေကိုကြည့်လို့ရှင်ကျွန်တော် item ဆိုတဲ့ table လေးကိုလုပ်ထားပါ item ဆိုတဲ့ table မှာတိတ်မြန်မာစကားကြီးမရှိပါဘူးကျွန်တော်က id ရယ် name ရယ်နှစ်ခုပဲရှိပါတယ်เนาะအဲ့တော့ကျွန်တော်ရဲ့ဒီမှာချိန်မယ်ပေါ့နော် application အောက်မှာ config ရဲ့အောက်မှာ database မှာချိန်ဆက်လို့ရပါတယ်ဆိုတော့အဲ့မှာကျွန်တော်က local ကိုကျွန်တော်ဆက်ပါမယ် local ဟုတ်ပါတော့ default အပြင်တော့ root no password ပြီးတော့သူကျွန်တော်ရဲ့ဒီမှာပေါ့ကျွန်တော်ရေးထားတဲ့ database name လေးနဲ့ဒါလေးချိန်ရယ်เนาะဒါကလည်းဖတ်လိုက်လို့ရပါတိတ်မခက်ပါမြန်မြန်ဆန်ဆန်ပြီးပါအဲ့တော့ကျွန်တော်တို့က model view controller ဆိုရဲ့အတွက်တော့ကျွန်တော်ကြည့်ရကျွန်တော်တို့က model ရှိပါတယ်နောက်တစ်ခုက controller ရှိပါတယ်နော်နောက်တစ်ခုက view ရှိပါတယ်နော်ဟုတ်ပြီတော့ကျွန်တော်တို့ကဟိုကျွန်တော်အရင်ရေးထားတဲ့အကောင်လေးရှိတယ်ကျွန်တော်ဖြတ်လိုက်ပါဆိုတော့အရင်ဆုံးဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ model ကိုအရင်ဆုံးစဉ်းစားဆိုတော့ကျွန်တော် item model ကိုလုပ်ရအောင် Okay ကျွန်တော်အဲ့ဒါကိုကျွန်တော်က item ကို item database လုပ်မယ်ဆိုတော့ item model တော့ PHP ကိုပြီးလိုက်အဲ့တော့ကျွန်တော် PHP class ကိုစောင့်ပါမယ် class item နော် id ရဲ့ border PHP ရဲ့ extract ci controller ပေါ့နော်ကျွန်တော်က ob concept ကိုသုံးပြီးတော့ ci ရဲ့ controller ရဲ့ဟာတွေတွဲသုံးလိုက်တော့ ci ကဥစားကြီးလုပ်လို့သုံးလို့ရပါတယ်အဲ့တော့ကျွန်တော် function တစ်ခုရေးရပါတယ်နော်ဒါကတော့ group practice လို့ခေါ်ပါတယ်ဆိုတော့ constructor တစ်ခုစောင့်ပေးရပါတယ် constructor ဆိုတာဘာနဲ့တူလဲဆိုတော့ကျွန်တော်တပင်ဟိုပါဘောနော်တပင်တော့မဟုတ်ပါကျွန်တော်အခန်းစေးတုတ်တာနဲ့တူရပေါ့အခန်းစေးတုတ်တဲ့အခါမှာစုတ်တန်နေပါကြီးဝဲမဝဲတရားဝဲဆုံးလုံးလင်းလင်းစုတ်တန်လို့စေးတို့ဆုံးလုံးလင်းမဝဲပဲတုတ်လို့ရပါတယ်ဒါဒါမဲ့ဆုံးလုံးလင်းလောက်ပြီးနော်တုတ်လိုက်တာပုံမြန်တာပေါ့ဘာလို့ဆိုတော့ဟိုစုတ်တန်ကြံခဲ့ဟိုစေးကုန်အောင်ဆိုတော့ပို့ပြီးအဆင်မပြေဘူးအဲ့ဒါ constructor ကတော့အဲ့ဒါပဲသူကတော့ parent ပေါ့နော်သူကပါဆိုရင် construct ဆိုရင်မတက်ကလာပါဒါတည်းကလည်းမခက်ပါဘူးဟိုမှာဟိုဒါ documentation တွေအဆုံးအရှိပြပေးပါတယ်ကျွန်တော်က database ကိုစတော့မယ်ဆိုတော့ this.load.database ကိုလုပ်လိုက်ရမှာနော်ဒါတွေကလည်းအခုကြီးနဲ့ CI version ကိုတော့အဲ့တော့ကျွန်တော်ဘယ်ရလို့မလဲ function ဆို get ဆို function ကျွန်တော်စလိုက်ပါ get item ပေါ့နော်ကျွန်တော်တို့ item ယူမယ်ဆိုတော့ get item ဆိုတဲ့ function ကိုကျွန်တော်ယူလိုက်ပါမယ်အဲ့တော့ get item ကဘာလို့ဆိုရင်ကျွန်တော် database ထဲမှာရှိရယ်နော်ဒီ database ထဲမှာ item ဆိုတဲ့ table ထဲမှာရှိတော့ကျွန်တော် apple ရယ် orange ရယ် pear ရယ်เนาะ p ရယ်ပေါ့လုတ်ခဲ့တာအဲ့တော့ကျွန်တော်ကပါပြီ this တော့ database ထဲမှာရှိရယ်เนาะယူမယ်ပါလဲဆိုရင်ဒါ item ဆိုရဲ့ table name ပေါ့เนาะဆိုတော့အဲ့ဒါပါနဲ့တူတယ်ဆိုတော့ကျွန်တော်တို့ဒီဟာနဲ့တူတယ် select star sorry star from item item ဆိုရဲ့ table ရဲ့နေပြီးတော့ select ယူတာနဲ့တူတူပါကျွန်တော်တော့ပို့ပို့လိုက်ပါเนาะအဲ့တော့ကျွန်တော်က database တွေကိုလုပ်လို့ရှိရင်ကျွန်တော်ဘာဖြစ်ရလဲဆိုတော့ array တွေနဲ့ထုတ်ရပါ array တွေနဲ့ရေးရဒီမှာတော့ကျွန်တော်ကဘာဖြစ် variable တစ်လုံးနဲ့ assign ထည့်လိုက်ပါတယ်ပြီးတော့ i variable ရဲ့ဟို array တွေပြန်လိုက်ရပါเนาะဆက်ရှင်တစ်ခုဖြစ်တဲ့အတွက် return ပြန်ပေးလိုက်တဲ့သဘောပါကုတ်ကိုကြည့်ပြီးတော့ဘာမှ confusion မဖြစ်ပါနဲ့တကယ်တမ်းကုတ်ကွန်ဆက်ကလွယ်လွယ်လေးပါ concept ဆိုတော့ကျွန်တော်ပြောလိုပဲဒီဟာဒီ database ကိုမသုံးရင်မှာဒီ class တစ်ခုလုံးသုံးဖို့အတွက်ကြိုပြီးတော့လုပ်ထားတဲ့သဘောပါပဲ
ဆိုတော့ကျွန်တော်တို့ဒီဟာလည်းဘာမှမခက်ပါဘူး database တွေက item ဆိုတဲ့ table ယူလိုက်တယ်လို့ပြောလိုက်တာပါနော်အဲ့ဒါကိုကျွန်တော် variable တစ်လုံးထည့်တယ်ပြီးတော့ဘာဖြစ်လဲဆိုရင် query result လို့ပြလိုက်တာပါအဲ့တော့ကျွန်တော်တို့က model ပြီးပါတယ် model ပြီးလို့ရှိရင်ကျွန်တော် controller ပြီးရေးရပါတယ်ဆိုတော့ item ဆိုတဲ့ controller ကျွန်တော်ရေးပါမယ်စာလုံးနာမည်အသေးနဲ့ရေးပါတယ်ပြီးတော့ class name ကိုကျွန်တော်တို့ @g နဲ့ရေးရပါတယ်အကြီးနဲ့ရေးနော်နောက်ပြီးတော့ CI controller ကိုoops ကျွန်တော်ရေးရမှားပါတယ်နော် model ကို controller extend လုပ်တာ man data model ဖြစ်ရမှာအဲ့တော့ကျွန်တော် controller ဆိုရဲ model ကို extend လုပ်တော့ခုနအတိုင်းပဲထုံးစံတိုင်းပဲ function constructor ဆောက်ပေးရပါ constructor မဆောက်ဘဲနဲ့ရေးတယ်ရပါတယ်ဒါပေမဲ့ constructor ဆောက်တာတော့ပို့ပြီးတော့ပို့ပြီးတက်ရတာပေါ့ပြီးတော့ကျွန်တော်တို့ကဒီ model ကနေပြီးတော့ဒီ model controller နေ model လမ်းခေါ်တယ်ဥမာပြဆိုလို့ရှိရင်အဲ့ဒါပါနဲ့တူတယ်ကျွန်တော်ပြောလို့ရ view ပေါ့ user ကိုမတောင်းခင်မှာအဲ model ကကျွန်တော် control တဲ့လူနဲ့တူတာတယ် controller sign ပေါ့ဒါမှမဟုတ်ပွဲစားနဲ့တူတယ်ပြောရအောင်နော်ဆိုတော့ sign ကဘာလို့ပေးလဲကျွန်တော်တို့ရောင်းဖို့တော့ဘာလို့ပေးလဲနော်ဝယ်ဟို die နေရှိရမှာတော့ထုတ်လို့ရရှိရ view ပေးထားတာပေါ့နော်အဲ့တော့ကျွန်တော်တို့ကဘာလို့ရမလဲသူရှာအတင် view ပေါ့အဲ့တော့ဒီကနေပြီးတော့ this sort လို့တော့ model ဆိုပြီးတော့ကျွန်တော်က item model တော့တော့ရောမှာတိတ်မခက်ပါဘူးကျွန်တော်ကဒီ model ဆိုရဲ့ဟာလေးရှိရပါတော့ဒီနာမည်အတိုင်းဒီနာမည်အတိုင်းကိုဒီကနေလုတ်တင်လိုက်တာပါပဲဆိုတော့ဒါကတော့ကျွန်တော်တို့ဒါလေးတွေသုံးပါမယ် this.load.helper လေးသုံးပါမယ် helper လေးကကျွန်တော်တို့ရဲ့ live ကိုပို့ပြီးတော့ easy ဖြစ်စေတာပါဒါဒါရဲ့ framework ပေါ့ MVC framework တစ်ခုကိုသုံးတဲ့အတွက်အကျိုးကျေးဇူးတွေပါ framework အတိုင်းမှာတော့မတူညီမဲ့သူ့အနေနဲ့သူတော့ကောင်းတာလေးတွေတော့ရှိကြပါတယ်အဲ့တော့ကျွန်တော် helper သုံးဖို့သုံးပါမယ်ဆိုတော့ URL ပေါ့ URL ကတော့ဒီ SEO အတွက် friendly ဖြစ်တဲ့ URL ထုတ်ပေးတာ။နောက်ဒါမကပ်ပါဘူး။အဲ့တော့ကျွန်တော် form ဆို form ဆို HTML form လေးပေါ့နော်။နောက်တစ်ခုကအဲ့တော့ဒီ HTML လို့ HTML နဲ့ပတ်သက်တဲ့ tag တွေ။နောက်အဲ့ဒါကိုကျွန်တော် view ကြရင်ဆရာတို့မြင်သွားပါလိမ့်မယ်။အဲ့တော့ကျွန်တော်ကပါလို့ဆို function ပေါ့။ function နဲ့မှာ get item list ဆိုရဲ list ဆိုရဲပေါ့ရေးပေးတော့item list ကို call ပေးတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့က controller ကဒီတိုင်းတော့ဟောင်ဖြစ်ဘူးဘာလို့ရမလဲဆိုလို့ရှိရင်ကျွန်တော်တို့က controller မှာရှိတာအလကားပဲဘာလို့ဆိုတော့ user ချိကိုအရောက်ပို့ဖို့လိုပါအဲ့တော့ဘာဖြစ်လို့ဆိုရင်ကျွန်တော်ကသူကဘာလို့ဆိုရင် controller ပါတယ်ကျွန်တော်ပြောတဲ့အတိုင်းပဲเนาะဆိုစံစံကဘာလို့လဲစံထုတ်တဲ့လူရှိရစံကိုယူတယ်ယူပြီးတော့လူကိုပေးတယ်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ကဒီကနေပြီးတော့ controller ကနေ LAN ခေါ်လိုက်တာ item model ကနေပြီးတော့ get item ဆိုတဲ့ method ကို LAN ခေါ်လိုက်ရုံပါအဲ့တော့ကျွန်တော်ကဒီတွေကနေပြီးတော့ဘာဖြစ်လဲဆိုလို့ရှိရင်ဒီကနေပြီးတော့ဟော item ဆိုရဲ့နော် item ဆိုရဲ့ key တွေထည့်ပေးလိုက် data ပေါ့ဒါ array တခုရဲ့လုပ်ပြီးထည့်ပေးလိုက်ပါဆိုတော့အဲ့တော့ကျွန်တော်တို့ကဒီမှာကြည့်ရလို့ရှိရင်ဒါကထုတ်လို့တဲ့သူပေါ့နော်မခက်ပါဘူးဒါထုတ်တဲ့သူပါဒါကတော့ပွဲစားပေါ့ပွဲစားကျွန်တော်တို့ကဘာလို့ဒီလဲဆိုတော့ကျွန်တော်တို့ဒီမှာစားသုံးသူလို့ပါသေးတယ်အဲ့တော့ကျွန်တော်တခုထပ်ဆောက်လိုက်ပါမယ်အဲ့ဒါကိုကျွန်တော်ကဒီတိုင်းမဆောက်ဘူးနော်ရှုပ်ထွေးသွားမှာဆိုတော့ကျွန်တော်ဒီမှာနေပြီးတော့ folder တခုဆောက်လိုက်ပါ view ထဲမှာဆိုတော့item လို့ပေးလိုက်ပါမယ် item နဲ့မှာကျွန်တော်ထပ်ပြီးရေးလိုက်ပါမယ် item ဘာဖြစ်လဲဆိုရင် list item လို့ပေးလိုက်ပါမယ်ဟုတ်ကဲ့နော်အဲ့တော့ကျွန်တော်တို့ကြည့်အောင်ဥပမာဆိုဒါကဘာနဲ့တူလဲဆိုတော့ကျွန်တော်စံထုတ်တဲ့လူကစံထုတ်တဲ့အခါဘသူစားရမယ်ဆိုတာမျိုးမရှိပါဘူးသူကထုတ်လိုက်တဲ့သဘောပါ controller ကဒါတိပါတယ်နောက်ပြီးတော့စားသုံးသူကလည်းနောက်ပြီးတော့ဒီစားကဘသူထုတ်လဲဆိုသူပြင်နေတိဖို့မလို့အဲ့တော့ controller ပဲအားလုံးလုပ်ပေးရပါဒီကနေပြီးတော့စံထုတ်တဲ့လူကလည်းသူ့အတူထုတ်ပြီးဒီဘက်ကစားသုံးလူကလည်းသူ့အတူစားသုံးမယ်အဲ့တော့တည်ရလို့ဒါပဲရှိပါတယ်အဲ့တော့ဒီကနေပို့လိုက်တဲ့ data ကိုကျွန်တော်က home box ကိုပြန်ပို့ပေးရတယ်အဲ့တော့ကျွန်တော်ကဘာလို့ဆိုတော့ဒါကစံစက်ကြီးကနေပြီးတော့စံတွေကိုကျွန်တော်စိုင်မှာရောက်တယ်ဒီမှာရောက်ပြီးတော့အဲ့ဒါကိုသူများကိုစားသုံးသူကိုပို့ပေးတယ်အဲ့တော့ကျွန်တော်တို့လုပ်တဲ့ခြံမှာဒီလိုသုံးပါတယ်စားသုံးစီပို့တဲ့ဥစ္စာ list of load of view ဟုတ်ကဲ့ item ဆိုရဲ့ folder ထဲမှာရှိရယ် list item ဆိုရဲ့ file ကိုလုပ်ပါတယ်အဲ့ရနေပြီးတော့ကျွန်တော်တို့ဒီက data ကိုဖြတ်ပြန်ပါတယ်ဒီက data ဆိုတော့လည်းမခက်ပါဘူးသူက comma ခံလိုက် argument တစ်ခုတင်လိုက်တာပါဒီက data ဆိုတာဒါကိုပြောတာပါဒီကကျွန်တော်တို့ကဘာလို့လဲဆိုရင်ဒါကဒီကဘယ်ရလဲထုတ်လို့ဒီဟာလာတဲ့ဥစ္စာအဲ့ဒါကိုဒီထဲထည့်လိုက်တယ်နော် array ထဲထည့်လိုက်တယ်အဲ့ array ကိုဒီဘက်စားသုံးသူကိုပေးလိုက်တယ် view စားသုံးသူပေါ့နော် view ပေးလိုက်တယ်ဒါလေးပါအဲ့တော့ဒီမှာကျတော့ဟိုဘက်ကဥစ္စာကို for each နဲ့ထုတ်ပေးရပါတယ်။ for each ကတော့
တချို့တွေကတော့တည်ပြီးသားဖြစ်တာပါနော် programming ချင်ရအကောင်းတဲ့လူတွေကတော့ for ease of payment တည်ပြီးသားဖြစ်ပါလိမ့်မယ်အဲမတည်လည်းပြဿနာတော့မရှိပါဘူးသူကတခုဟိုဘက်ကပို့လိုက်တာဟိုပြန်ထုတ်တဲ့သဘောပါအဲ့တော့ကျွန်တော်တို့ကဘာလို့ဆိုရင် echo ပေါ့ကျွန်တော် echo ဆိုတာလေကျွန်တော် i နဲ့ကနေပြီးတော့ကျွန်တော် item နဲ့ကနေပြီးတော့ name တွေကိုဆွဲထုတ်လိုက်တာသဘောပါအဲ့တော့ echo ပေါ့နော်။နောက်ကကျွန်တော်ကတလောင်းတချောင်းချင်းညီပေါ်ချင်တဲ့ BR ကိုပေးလိုက်ရုံပါပဲ။ Okay ကျွန်တော်အဲ့ကောင် run ကြအောင်ဘယ်လို run လဲပေါ့။ run လို့ချိုးချင်ကျွန်တော်ကဘာဖြစ်လဲ။ဒီမှာတော့ကျွန်တော်တို့ set ကို run ရပါတယ်။ကျွန်တော် set ကကျွန်တော်က set ထဲမှာ run နေတဲ့အတွက် local host ကိုတောင်းပါတယ်။ဒါလို့မိတ်ဆွေတို့ကကို set server မှာ run မယ် server address ဖြစ်ဖြစ်တော့သူ့ရဲ့ website ရဲ့ domain name ပဲဖြစ်ဖြစ်ရိုက်ထည့်ရအောင်ဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့ရဲ့ MVC မှာ MVC folder ပေါ့နော်။အဲ့တော့ဒါ index.php ထည့်ပေးရမယ်။ index.php ဆိုတာကျွန်တော်တို့ဒီဖြောက်ပြလိုက်လို့ရတယ်။သူကတော့ routing လုပ်ပေးတာပေါ့နော်။ routing လုပ်ပေးတဲ့ဥစ္စာပါတယ်။အခုလိုမျိုးမတိလဲပြဿနာမရှိပါဘူး။ကျွန်တော်တို့ပြီးတော့ controller နာမည်ရေးရပါတယ်။ controller item ပေါ့နော်။ပြီးတော့ controller ထဲမှာရှိတဲ့ method ကိုခေါ်ပေးရပါတယ်။ဥပမာဆိုရင် item list ပေါ့။ item list ရဲ့ method ကိုခေါ်ပေးလိုက်ရမှာ။နော်။အဲ့ဒီကတော့ဘာမှတိကြရမလို့ပါဘူး။တခါလဲတန်းပြီးတော့ဖြည့်ပေးသွားပါတယ်။အဲ့တော့ helper တွေတုံးခဲ့ပါတယ် helper တွေတုံးခဲ့ရဆိုတာဒီမျိုးပေါ့နော်ကျွန်တော်တို့ .php ဆိုပုံမှန် .php ပဲဖြစ်ဖြစ်ဘာဖြစ်သူ ASP.h တောင်းလို့လေဒီလို .php ဆို extension တွေပါလေးရှိပါတယ်ဒီမှာမပါတာပြရမယ်အဲ့ဒါကြတော့ဘယ်ကလုပ်ပြီးလဲဆိုတော့ UI helper လုပ်ပြီးပါတယ်နောက်တစ်ခုက form ကတော့ကျွန်တော် HTML form တွေကိုတုံးခဲ့မှာတုံးပြဥမာဆိုရင် text box တို့ကျွန်တော်တို့ button တို့ကတော့အဲ့ form ကလုပ်ပြီးပါတယ် HTML helper ကိုကျွန်တော်တုံးထားပါတယ် HTML header ကိုကျွန်တော်ပါတယ်ဆိုတော့ကျွန်တော်ရှင်းပြပါဒီမှာတော့ကျွန်တော် BR ကိုတုံးနေခါမှာကျွန်တော် HTML tag ကို PHP ကထုတ်ချင်တဲ့အတွက်မျက်တောင်မျက်ပိနဲ့ထည့်ရပါတယ်။အဲ့ဒါတကယ်တမ်းကျအဆင်မပြေပါဘူး။နော်အဲ့တော့အဲ့ဒီစာဒီလိုရေးတဲ့ရပါ BR 3ပေါ့ BR BR ပေါ့နော် 3 month တော့ဒီပါ။အဲ့တော့ဒီဟာနှစ်ခုက resolve ကအတူတူပဲထပ်ပါလိမ့်မယ်။ဒါပေမဲ့သူ့မှာ powerful ဖြစ်တာရှိဥမာနှစ် line ချကြတယ်ပေါ့နှစ် line ချကြတယ်။ line break ကိုနှစ် line ချကြတယ်ရှိတယ်။နှစ် line ချအလဲတူချားလိုက်ရသုံး line ချလိုက်ရှိတယ်။အော်တက်ကတက်ကရိုက်စရာမလိုပါဘူး။တော်တော်လေးကိုကောင်းပါတယ်အဲ့ဒါလေးရနော်တော်တော်လေးကို HTML ကောင်းပါအဲ့တော့ framework တွေ့ရတဲ့အကျိုးကျေးဇူးတွေအများကြီးပါအဲ့တော့နောက်ပြီးကျွန်တော်ထပ်ထုတ်လိုက်ပါမယ် i ဆိုကျွန်တော်တို့ရဲ့ id ကိုထုတ်လိုက်ပါအဲ့တော့ကြည်အောင်ဆိုကျွန်တော်တို့ကဒီမှာကတ်သွားပြီပေါ့နော် i နဲ့ one နဲ့ apple နဲ့သူ့ရဲ့ id နဲ့ name နဲ့ကတ်သွားပါတယ်အဲ့တော့အဲ့ဒါကိုခွာကျုံရှင်ကျွန်တော်ကဒါလေးကိုအလွယ်တူလုပ်ရဒီ s ပေါ့နော်ဆို nbs ဆိုရဲ့ဟာလေးခေါ်လိုက်ရမယ်အဲ့ဒါလေးပါ NBS ကဘာနဲ့တူလဲဆိုတော့ဒီတို့ဒါနဲ့တူပါတယ်ကျွန်တော် comment လေးနောက်မှရေးလိုက်ပါမယ် ampersand nb nbsp ပေါ့နော်ဒီဒီကတော့ပြက်လာပြီဘာလို့ဒီဟာလေးရေးလို့ရရတာ ਨੇ ဘာလို့ဒါကြီးကိုရေးနေရမှာအတိတ်ပဲဖြစ်ပါဥပမာဒီတို့ဒီမှာကျွန်တော်ကတစ်ခုပဲချားနေတော့ပါပြက်လာဖြစ်တော့တကယ်တော့နှစ်ခုသုံးခုချားကြလို့ရှိရှင်နော်ဒါကတော်တော်အသုံးတက်ပါတကယ်နှစ်ခုဥပမာ10ခုချားကြတယ်ဆိုရင်ဗျာကျွန်တော်ကကြည်ကြည်လေးသုံးကြဆိုရင်အရင်အောင်သုံးတက်ပါဒီနားလေးမှာစဲလေးပြောင်းလိုက်ပါတကယ်အဲ့ဒါအဲ့ဒါတကယ်တမ်းရေးရမယ်ဆိုဒီလိုရေးမှရအောင်1 2 3 4 5 6 7 8 9 10ဆိုတော့စိတ်ကအောင်မြင်လားတော့မသိဘူးဒါတော်တော်လေးကိုအဆင်ပြေပါတယ်ဒါတော့ code inner အလုပ်လုပ်တဲ့ပုံစံပါနော်ဆိုတော့ပုံမှန်အဖြစ်ဆိုရင်ကျွန်တော် database ကိုလည်းအချက် access လုပ်ရမယ်လောက်ကကြီးမှာ database ကို access လုပ်ရမယ်ဒါမှမဟုတ် config လုပ်ရမယ် raw လုပ်ရမယ်ပေါ့နော်ဒီ pattern လည်းမကြရတဲ့ဒီမျိုး pattern မျိုးတေချာတက်တက်ရမြင်မယ်တဲ့လို့တကတော်တော်လေးကိုအဆင်ပြေပါတယ်ဥပမာပြန်ဒီမှာတော့ example မှာတော့ဒါအမြင်ပြတဲ့အတွက်မမြင်တော့မမြင်ဘူးပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့တေချာကြည့်လိုက်လို့ရှိရှင်ဒီမျိုး blue scoping ဖြစ်တာဥပမာပြန်ကျွန်တော်တို့က item ကို id နဲ့လုပ်မယ် id နဲ့လုပ်မယ်အဲ့မျိုးစိတ်တက်ကောင်းပါပြင်လိုက်ရုံပါပြီးတော့ဒီဘက်ကနေပြောတော့သူနဲ့တက်ဆိုင်နဲ့မတ်တပ်ကိုခေါ်ပြီးတော့ဟိုဘက်ကို view ကိုပို့လိုက်ရုံပါဆိုတော့အဲ့တော့တော်တော်လေးကို powerful ဖြစ်တယ်လို့ပဲပြောရမှာပေါ့နော်ဆိုတော့ကျွန်တော်ဒါလေး presentation တွေကိုပြန်တော့ပါဆိုတော့အဲ့ကျွန်တော်ဒီကတော့ကျွန်တော် reference လုပ်ထားတဲ့ဥစ္စာတွေပါနော်ကျွန်တော်ကိုတကယ်လို့ပေါ့နော်မေးချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ email လေးပေါ့နော် mr.william.1984@gmail.com ရဲ့ facebook မှာကျွန်တော် wayne thon မြင်ပါ linkedin ကျွန်တော်ရဲ့ linkedin profile လည်းရှိပါတယ်ဆိုတော့စာမေးချင်လို့ရှိရင်ကျွန်တော်ကို email ဖြစ်ဖြစ်တခုပို့ပေးလို့ရပါတယ်ဆိုတော့အပြင်မှာတော့ကျွန်တော်မဖြေပေးပါ facebook ကတော့ကျွန်တော် social အတွက်အသုံးပြုပါဖြစ်ပါတယ်ဆိုတော့ gmail ကိုတကယ်လို့ contact လုပ်လို့ရှင်ကျွန်တော်အသက်နိုင်ဆုံးအမြန်ဆုံးဖြည့်ပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်